နည်းနည်းလေးကြင်ညာပေးမှာဖြစ်ပါတယ်ပြောပြမယ်နော်နည်းနည်းလေးပြောခွင့်ပေးနော်ဟုတ်ကဲ့ပါရှင် BAB ကလျားစေးကိုတောက်သုံးမယ်ဆိုရင်တော့ညရေထက်မြက်ချင်းအစမ်းစားခြင်းစိတ်ရှိပြီးတော့အစာများများစားခြင်းအယိုးနဲ့သွားတွေကိုခိုင်မာတန်ဆွမ်းခြင်းအရင်ပြေဝကျန်းမာခြင်းအစရှိရဲ့ပြည့်စုံနိုင်မယ်ကလျားစေးရေပဲဖြစ်ပါတယ်ဒီလိုအနည်းတင်နေရရှိမှာဖြစ်ပါတယ်ရှင်အဲ့တော့တို့တွေအတူတူလေးပြောရအောင်လိုအပ်ချက်တွေပြည့်စုံဖို့ BAB ကိုတောက်ကြစို့ကျေးဇူးများတင်ပါတယ် BAB အတွက်ထက်မဲ့ပြီးတော့လက်ခုပ်တန်လေးချီးမြှင့်ပေးပါအောင်ရှင်ကျေးဇူးများတင်ပါတယ်ရှင်အဲ့တော့ဆက်လက်ပြီးတော့လည်းအစီအစဉ်လေးရှိနေပါသေးတယ်အစီအစဉ်ရှိတယ်အားလုံးစောင့်နေကြတယ်အဲ့တော့အားလုံးစောင့်နေကြတယ်လက်ခုပ်တဲ့အချိန်နဲ့ကြိုဆိုပေးပါရှင် Hey Hello Hey မင်းတို့ဂျိုးတက်တာလေယုံစရာကြီးကွာကျိုးတဲ့တော့အေးဟာချစ်ဖို့ကောင်းတော့ဒီလူတွေကြံနေရောပဲဒါပေမဲ့ကျွန်တော်ဘူချစ်ဖို့ကောင်းတယ်ထွီးအော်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 ပြန် BAB လို့ဟိုဟာဒွေးချော်ညာကြည့်ဘူးလားဒွေးလို့တဲ့ပုံစံလောက်ရအောင် BAB BAB ကျွန်တော်ကမင်းမကြည့်ရလား TV မှာလားလေအိမ်မှာ TV မရှိဘူးတို့ရင်မေ့ပါ့ဘာမေ့ပါ့မင်းလုပ်ပြပါလားမသိတော့Okay so တစင်းဆိုလိုက်မယ်ဟုတ်အခုကျွန်တော်တို့ဒုတိယပိုင်းပထမအနေနဲ့မနေ့ညမှာကျွန်တော်တို့ Fortune TV မှာတော့ဖျော်ဖြေခဲ့သေးတယ်ဘာတစင်းလဲ My drink ဘာ My drink ရတယ်ဟုတ်ပါတယ်ကျွန်တော်မနေ့ညက Fortune TV ကနေပြီး live နဲ့နာဆိုပေးမယ်ပေါ့နော်အကတွေကတတိချာမမြင်ရမှာဆိုလို့အဲကြောင့်ဒီဘက်မှာထပ်ဖြတ်ပေးလိုက်မယ်နော် Okay Chong go kyeo go kyeo pya me Get the cha cha to be the thing we did Let it to the girl to leave You're in touch with me We need it, we need it But slowly you more Tu pa ma wesa le le, tu koko te le Tu pa wa mye na le le Tu pa iku wesa le kwe ye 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 Oh no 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 no
제주도 말해. 제주도 말해. 알로 위 당냐 야로 위 야라. 오케이 야 소매 와 이 소비야. 1 2 3 go. 유. 마이라이라 나르카. I be in love you. 레레 체비도아이가 우이 우이 아는래 야래서 말 못 소러 변아 소러 레나 어 야비도아서 못 소러 레 체비 소러 레 야서 아 레가사 오케이 아서 소머나 아뜻친 아 칸니 소머리나 아쿠 아쿠가 롤로제 세구리아 까마리 마인드링에서 소비즈요 어 치데 소래 자오 나우 마 탭 요가메 롤로제 자레마 네네 알로 소이리 보 나 라밍에 오케이 오케이 나.
ချင်းသားတော်မြေအိတ်ချင်သွားတယ်ပြလို့